experiment ga jano di converse lens ပေါ့နော် converse lens experiment တွေပေါ့ဒီမှာနှစ်ပိုင်းရှိနေပေါ့အပထမတစ်ပိုင်းကကျတော့ဒီ conjugate cosine method ကိုသုံးပြီးတော့ဒီ converse lens ရဲ့ focal lens ကိုလောက်ရှာမှာပေါ့နော်အဲ့ဒီမှာကျတော့ focus ရဲ့ဒီ plural form ပေါ့နော်အများကြီးပေါ့အဲ့တော့သူကအတန်ထွက်ကတော့၄မျိုးလောက်ရှိတယ်ပေါ့နော် cosine နဲ့ထွက်တယ် cosine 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 အဲ့လိုမျိုးပေါ့နော်၄မျိုးထွက်တယ်ပေါ့အဲ့ဒီ conjugate ဒီ cosine method ကိုသုံးပြီးတော့ဒီ converse lens ရဲ့ focal length ကိုအရင်ရှာမှာပေါ့နောက်တစ်နည်းကကျတော့ဒီ plane mirror method ကိုသုံးပြီးတော့ converse lens ရဲ့ focal length ကိုရှာမှာပေါ့နော်သူ single pin method လို့လည်းပေါ်ပေါ့နော်အဲကျတော့ပထမနေရာအရင်ဆုံးသုံးမှာပေါ့အဲ့တော့ပထမနေရာခုနပြောခဲ့လို့ပဲ converse lens ရဲ့ဒီ focal length ကိုရှာမှာပေါ့နော်ဒီ conjugate cosine method ကိုသုံးပြီးအဲ့တော့ဒီမှာ power mirror operators တွေအနေနဲ့ကဒီ optical branch ပေါ့အောက်ကတန်လေးပေါ့နော်ပုံတန်လေးပါမယ်ပြီးတော့ဒီ upright object pin ပေါ့ဒီဒီ pin လေးတွေပြောဒီအနေနဲ့အနက်နဲ့ပြထားတဲ့ဟာဆိုတော့ဒီနောက်တစ်ခုက upright search pin ပေါ့နော်တစ်ခုတစ်ခု object pin ဆိုတစ်ခုက search pin ထားတာပေါ့အော် color နဲ့မဟုတ်ဘဲနဲ့နော်ဟိုရောင်တူတဲ့ဟာမျိုးတွေလည်းဖြစ်နိုင်တယ်နော်ဒီပုံမှာလည်းပြင်ထားတယ်ဒါလေးကလည်း search pin လေးပါပဲနော် search pin တို့အဲဒီ upright pin လေးပေါ့ object pin တို့ search pin တို့ထားတဲ့ဟာလေးတွေနောက်တစ်ခု converse lens ပေါ့နော် converse lens ရဲ့သူ့ရဲ့ converse lens တက်ဖို့အတွက်ဒီ stand လေးပေါ့ဆိုလို့ရှိရင်ပုံရိပ်ကိုဖမ်းယူဖို့ဒီ screen လေးပေါ့နော်ညာ screen ကတော့ဒီရောဒီအပြားပေါ်မှာဒီအဖြူသစ်သားပြားပေါ်မှာအဖြူရောင်နည်းနည်းပြင်လေးပေါ့နော်ဖြူရောင်ပြင်လေးကတ်ထားတာမျိုးပေါ့ဖြူရောင်အဓိကဖြူရောင်ဒီနည်းနည်းပြင်လေးဖြစ်နေလို့ရှိရင်ညာ plain ပြောင်းပေါ့နော်ဖြူရောင်နည်းနည်းပြင်လေးဖြစ်နေရတယ်အဲ့ကျွန်တော်တို့ဟို theory လေးကိုတစ်ချက်ကြည့်ပြအောင်အဲ့တော့ဒီလင်းနန်းနေဘူးပေါ့ကျွန်တော်တို့ပုံစည်းစီတယ်ဒါမှမဟုတ်ခွဲခြားထွက်စီတဲ့ transparent material ကိုအဲ့ဒါကို lens လို့ခေါ်တာပေါ့နော်အဲ့တော့ဒီမှာတော့ converse lens ကိုသုံးမှာပေါ့ converse lens မှာဆိုရင်လည်းကျွန်တော်တို့ဒီမှာ solution ကျွန်တော်သုံးမျိုးလောက်ရှိတယ်ပေါ့နော်ပထမတစ်ခုက buying converse ပေါ့ဒါကြတော့နှစ်ဖက်လုံးပေါ့မျက်နှာပြင်နှစ်ဖက်လုံးက converse ဖြစ်နေတာပေါ့နော်ခုံနေတာပေါ့အဲ့တော့ plane of converse ပေါ့သူကကြတော့တစ်ဖက်ကကြတော့ plane ပေါ့နော်ပြင်ကြီးဖြစ်ပြီးတစ်ဖက်ကကြတော့ခုံနေတာဟာပေါ့နောက်တစ်ခုကဒီ miniscule ပေါ့နော် convergent miniscule အဲ့သူကကြတော့ဟိုတစ်ဖက်ကဒီ converse ဖြစ်ပြီးတစ်ဖက်ကဒီ concave ပေါ့နော်တစ်ဖက်ကခွက်ပြီးတစ်ဖက်ခုံနေတာပေါ့ဒီဘက်မှာဆိုလို့ရှိရင်ဒီညာဘက်ကဟာလေးပေါ့နော်ညာဘက်ဆုံးဆုံးအားလေးပေါ့အဲ့ဒါပြောတာအဲ့တော့ converse လို့ပဲ concave မှာလည်းအဲ့လိုမျိုးသုံးခုရှိတာပေါ့နော် dual concave ရှိမယ်ပြီးတော့ plane ကို concave ရှိမယ်နောက်တစ်ခုဒီ negative miniscule ပေါ့နော်ဒါ positive miniscule လို့ခေါ်တာပေါ့နော်ဒါက lens တွေအကြောင်းခြေရံလေးပေါ့ညာနောက်တစ်ခါကျွန်တော်တို့ဒီမှာ principle exists ဆိုတာဒီတော့ general data imaginary line ယူတာပေါ့နော်အဲဒီ principle exists ဒီ converse line ရဲ့ center နေရာကိုဖြတ်သွားတယ်ပေါ့နော်ဒါဒီ imaginary line ယူတာကအဲ့တော့အဲဒီ principle exists နဲ့အပြိုင်လာတဲ့အလင်းတန်းတွေကဒီ converse line ကိုဖြတ်သွားပြီးတဲ့အခါမှာဟိုဘက်ကအမှတ်တနေရာမှာသွားပြီးတော့စုဆောင်ရတယ်ပေါ့နော်အဲဒီစုဆောင်တဲ့အမှတ်ကလေးကို focus လို့ခေါ်တာပေါ့အဲဒီ focus နဲ့နော်အဲဒီ focal point ဆိုတဲ့ဒီ focus တွေနဲ့ဒီ center of lens နဲ့ဒီမှာပြီလို့ပြထားတဲ့အမှတ်ကလေးပေါ့နော်အဲဒီကြာအကွာဝေးကိုကျွန်တော် focal lens ပေါ့နော် focal lens လို့ခေါ်ရဲအကွာကျွန်တော်အဲဒီ focal lens ကိုရှာမှာပေါ့နော်ဒီ experiment အဲ့တော့ဒီ converse lens ရဲ့ focal lens ကိုရှာဖို့ equation က 1 - u + 1 - b = 1 - f ပေါ့နော်ဒီမှာစာတင်ပြီးရှာမှာပေါ့အဲ့တော့ f ဆိုတာကဒီ converse lens ရဲ့ focal lens ကိုပြောတာပေါ့နော် u ကကြတော့ဒီ center of lens ပေါ့ lens ရဲ့ center နဲ့ဒီ object ကပေါ့ really ဒီမှာအဆုံး u လေးပေါ့ဒါအဲ့တော့ v ကကြတော့ဒီ lens ရဲ့ center ကနေပြီးတော့ဒီ
ပုံကြီးဖြစ်ပေါ်တဲ့နေရာလေးကြာအပေါ်လေးပေါ့နော်အဲဒီပေါ့ညဒီပုံရဆိုလို့ရှိရင် draft မှာထားတာပေါ့နော်ခဲတယ်လို့ draft မှာထားတဲ့အခါမှာသူရဲ့ပုံကြီးဖြစ်ပေါ်တဲ့အခါကဟိုဘက်တစ်ဖက်ချမ်းက draft နေရာမှာပဲဘာဖြစ်ဖြစ်ပေါ်တယ်ပေါ့နော်အဲ့တော့ဒီ focal lens ရဲ့နှစ်ဆပေါ့ draft ဆိုတာကြောနော်စင်တာကနေပြီးတော့ laser စင်တာကနေ focus အဲ့ဒီရဲ့နောက်ထပ်နှစ်ဆပေါ့နှစ်ဆဆိုတော့အဲ 2f ပေါ့နော် 2f နေရာလေးပေါ့ကျွန်တော်ဒီ converse lens မှာ point ဖြစ်ပေါ်တဲ့ဟာကနော်အမျိုးအစားအနေနဲ့ကျွန်တော်6မျိုးရှိမယ်ပေါ့ဒါတွေကတော့ဟိုဒီကရောဝိုင်းမှာနော်အခြေခံဒီမှာတော့ပါပြီးသားတွေပဲနော်ပထမတစ်ခုကနော်ဟိုဒီမှာတော့ပြောခဲ့တဲ့ဟာပဲ infinity ရလာတဲ့ဟာလေးပြီကျွန်တော် commerce down ဖြတ်သွားပြီးတဲ့ခါမှာတစ်ဖက်က focus နေရာမှာတွားပြီးဆူဆုံနေအဲ့တဖြစ်နေကျွန်တော် object ကိုခြေတိုးလာမယ်ပေါ့နော်ဟိုဒီဘက် lens ဘက်ကိုတိတိကပ်လာမယ်ပေါ့အဲ့ infinity ကနေပြီးကျွန်တော် 2f ဆိုတော့မှ object ကိုစထားလိုက်မယ်ဆိုလို့ရှိရင်သူကတစ်ဖက်ချမ်းက f နဲ့ 2f ကြာအကွာဝေးရဲမှာဒါပုံပဲပေါ့နော် f နဲ့ 2f ကြာရဲမှာနောက်တစ်ခါ 2f မှာထားမယ်ဆိုလို့ရှိရင်ရှေ့ရပုံမှာလည်းပဲ 2f မှာထားရင်သူက 2f မှာပြန်ပေါ်တယ်ဟုတ်ပဲချမ်းမှာပေါ့နော်နောက်တစ်ခါကျွန်တော်ဒီဘက်ထပ်တိုးလိုက်တယ် 2f နဲ့ f ကြာမှာထားလိုက်တယ် 2f နဲ့ f ကြာမှာထားတော့ 2f ရဲ့အလုံးမှာတော့ပေါ်တယ်သူရဲ့စက်မြင်ပေါ့ပေါ်ဟာ 2f လုံးမှာထားတော့ f နဲ့ 2f ကြာမှာပေါ်တယ် 2f နဲ့ 2f ကြာမှာထားတော့ကျွန်တော် 2f လုံးမှာပေါ်တယ်ပေါ့နောက်တစ်ခါကျွန်တော် focus နေရာမှာဒီ object ကိုထားမယ်ဆိုလို့ရှိရင်သူဒီ infinity မှာပေါ်တယ်ပေါ့နော်ပေါ်နေတာဒါလည်းပထမဆုံးတစ်ခုနဲ့စက်မြင်ပေါ့ပြီစက်မြင်ပေါ့နော်ပထမတစ်ခါ infinity ရလာတယ်ပုံကြီးကဒီ focus မှာပေါ်တယ်နောက်တစ်ခါ focus မှာဝတ္ထုထားမယ်ဆိုလို့ရှိရင်အဲ့ဒီရဲ့ပုံကြီးဒီ infinity မှာပေါ်တယ်ပေါ့နောက်ဆုံးတစ်ခုနောက်ဆုံးတစ်ခုကတော့နော်ကျန်တဲ့ height နဲ့မတူဘူးလေသူပုံကြီးရောင်ရတဲ့ဟာပေါ့ focus နဲ့ဒီ center of lens ရဲ့ကြားထဲမှာသူထားလိုက်တော့ပေါ့နော်အဲ့ဒီကအမှတ်တနေရာမှာထားမယ်ဆိုလို့ရှိရင်သူကဒီကိုယ်ကဝတ္ထုထားရပဲအချမ်းပါပဲနော်သူက drop လုံးမှာပေါ်ရပေါ့နော်အဲ့သူဒီပုံရောင်ပေါ့အတဲ့ပေါ်ရပိုကြီးတဲ့ပုံရပေါ်ရပေါ့ကျန်တဲ့၅ခုစလုံးဒီပုံရစ်တွေပေါ့နော်ဒေါင်းမြန်တွေပေါ်ရအဲ့ဒီမှာကျွန်တော်တို့နော် AP ဆိုတာက object size ပြီးပေါ့ဒီမှာ object ရဲ့ရွယ်စားလေးပေါ့နော်ဘဝမှာပြန်ပေါ်တဲ့ဟာကနော် A prime B prime နဲ့လည်းပြရတယ်နော်နောက်တစ်ခါ I prime နဲ့လည်းပြရတယ်ရှေ့ဘက်က AB ကိုကျွန်တော် O prime နဲ့လည်းသုံးတဲ့အခါရှိတယ်ပေါ့နော်အဲ့ဒီဘက်က A prime B prime ကျတော့ image size အဲ့ဒီမှာ C1 C2 နဲ့ပြထားတယ်ဒီဘက်မှာ C1 ရှိတယ်ဘဝမှာ C2 လေးပြထားအဲ့ဒါကဒီ center of curvature ပေါ့ center of curvature ဆိုတာကတော့ဒီ lens ရဲ့ draw မယ်ဆိုလို့ရှိရင်တော့တစ်ဖက်ချမ်းကိုကြည့်မယ်ဆိုလို့ရှိရင်တော့ဒီဘက်အကွန်လေးကိုကြည့်မယ်ဆိုလို့ရှိရင်သူ့ရဲ့ radius of ဒီ center of curvature ဒီ 2f ဟာရှိရပေါ့နော်အကျဉ်းများပြန်လို့ပြောနိုင်တယ်အဲ့တော့အဲ့ဒါဘာလဲဆိုတော့ center of curvature နေအဲ့ဒီအကွန်အထိကွာဝေးပြီးသူ့ရဲ့ radius of curvature ပဲဒီ lens ရဲ့ဒီ radius ကိုပြောမယ်ဆိုလို့ရှိရင်ဒီ lens ကိုဒါနောက်ကိုဒါဆက်ဆွဲလိုက်မယ်ဒါဖြတ်ထားတဲ့အပိုင်းလေးပေါ့ကျွန်တော်ဒီမှာဆိုလို့ရှိရင်နောက်ကိုဒါဆက်ဆွဲလိုက်မယ်ဆိုရင်ဒီစဝိုင်းလေးထွက်လာမှာပေါ့အဲ့ဆိုလို့ရှိရင်အဲ့ဒီစဝိုင်းရဲ့ center ကနေသူ့ရဲ့အကွန်အထိကွာဝေးတဲ့ radius of curvature ပဲဒါဆိုလို့ရှိရင်ဒီ converse နော်ဒီ bind converse ဆိုတာကဒီ plano converse နှစ်ခုကို open နဲ့ deep နဲ့ set ထားတဲ့သဘောမျိုးပေါ့လေနော်အဲ့တော့ကျွန်တော်ဒီဘက်ချမ်းမှာလဲ center of curvature တစ်ခုရှိမှာဟိုဘက်ချမ်းမှာလဲ center of curvature တစ်ခုရှိနေမှာပေါ့အဲ့ center of curvature နေပြီးတော့ဒီ lens ရဲ့ center အထိပေါ်ဝင်ရအဲ့ဒါဒီ radius of curvature ပဲအဲ you are နော်ရှင်းမှာဒီတဲ့အတိုင်းပဲကျွန်တော် object distance ပေါ့နော်ဒီကကျတော့ image distance f ကကျတော့ focus ပေါ့နော်ဟုတ်ကဲ့ point ပေါ့ဒါကခုနကပုံရဲ့ဟာဘယ်နော်စာနဲ့ပြန်ဖော်ပြထားအောင်ကျွန်တော်ဒီဝတ္ထုထားတဲ့နေရာတွေပေါ့ infinity မှာထားရင်12မှာပေါ်တယ်သူဒီ real ဖြစ်မယ် point စ inverted ပြောင်းမှာပေါ်တယ်ဒီလိုရှင်း definition မူဟာဘယ်မူရင်းရှိတဲ့ဒီဝတ္ထုရဲ့အရွယ်ထက်ပိုပြီးပြင်းနေတယ်
ပေါ်ရပေါ့နော်နောက်တစ်ခုက12လောက်မှာထားတယ် F နဲ့12ကျမ်းမှာပေါ်တယ်ခုနကလိုမျိုးပဲပေါ့နော် real inverted diminished 12မှာထားတယ်12မှာထားတယ်12မှာပေါ်တယ် real inverted နဲ့တို့ကြတော့ဒီ root ရဲ့အရွယ်စားတိုင်းပေါ့နော် same size as the object ပေါ့ root ရဲ့အရွယ်စားတိုင်းဒီ point ရဲ့အရွယ်စားရှိတယ်နောက်က F နဲ့12ကျမ်းမှာထားတော့ beyond 12မှာပေါ်တယ်သူဒီ real inverted analyze root ရဲ့အရွယ်စားတဲ့ပိုကြီးရယ်ပေါ့နော်ကျွန်တော်ကတော့ဒီ real နဲ့ inverted ပဲအဲ့တော့ focus မှာထားတယ်ထားလို့ရှိရင် infinity မှာပေါ်တယ် real inverted နဲ့ analyze ပေါ့နော်ပိုကြီးရဲ့ပုံကြီးဖြစ်ပေါ်တယ်နောက်ဆုံးတစ်ခုပေါ့နော် F နဲ့ဒီ B center of plan ကြားမှာထားတဲ့အခါမှာသူဒီ lens ရဲ့တစ်ဖက်ချမ်းမှာမပေါ်ဘဲနဲ့ဝတ္ထုထားတဲ့ဘက်ချမ်းမှာပဲပေါ်တယ်နော်ဆိုတော့အဲ့ဒါပြောထား on the same size on the same side as the object နော်ဝတ္ထုထားတဲ့ဘက်ချမ်းမှာပဲပုံရောက်ပေါ်တယ် virtual ပုံရောက်ပေါ်နော် erect အတဲ့ပေါ်တယ် analyze ပိုကြီးတဲ့ပုံကြီးပေါ်တယ်အဲ့ဒီမှာကျွန်တော် conjugate cosine method လို့ပြောတော့ conjugate cosine ဆိုတာပါလေအဲ့တော့ဒီ dense system တစ်ခုမှာပေါ့ဒီ object ပြင်နေ object point နေ image point နေပေါ့နော်အဲ့ဒါတွေဘာလို့ပြောလို့ရလဲဆိုတော့ဒီ conjugate points တွေနေပြောရပေါ့နော်အဲ့ဒါဒီမှာကြည့်လိုက်မယ်ဆိုလို့ရှိရင် object ထားထားတယ် object ထားထားတယ်ထားပြီးတော့တစ်ဖက်ချမ်းမှာ image ကတော့ပေါ်ရပေါ့နော်အဲ့ဒီမှာ 2F လောက်မှာထားရဆိုလို့ရှင်ဥပမာ F နဲ့ 2F ကြမ်းမှာပေါ်ပေါ်တယ်ပေါ့အဲ့ဒီ object ကလာတဲ့ line နဲ့အားလုံးက image ကိုအဲဟိုပေါ့သူအပြန်အလှန်ပေါ့ line နဲ့အပြန်အလှန်သူကထားလို့ရတယ်အပြန်အလှန်သွားနိုင်တယ်ပေါ့တဘွားဝိတုထားတာရဲ့နေရာဒီတော့ပုံမှန်ပုံတိုင်းဆိုလို့ရှင်ဒီ object လေးဒီဘက်မှာထားတော့ဥပမာ image လာပေါ်တယ်အဲ့ဆိုလို့ရှင်အဲ့ဒီ image ပေါ်တဲ့နေရာမှာသာ object ကိုပြန်ထားလိုက်မယ်ဆိုလို့ရှင်သူဒီတစ်ဖက်ချမ်းတစ်ဖက်ချမ်းကအစကဒီ object ထားတဲ့နေရာမှာ image ကသွားပေါ်တယ်ပေါ့နော်အားကြောင့်မို့အဲ့ဒီ object point နဲ့ image point ကို conjugate point လို့ခေါ်တာပေါ့နော်အဲ့တော့အဲ့ဒီ method ကိုသုံးပါပေါ့နော် conjugate cosine method ဆိုတာ procedure အနေနဲ့ကျွန်တော်တို့ပထမဆုံးဒီ optical branch ပေါ်မှာဒီ commerce stand ကိုပေါ့ပြည့် stand wall လေးမှာတင်ထားမယ်ပြီးတော့ဒီ optical branch ကိုတစ်ဖက်ကိုပေါ့မျက်နှာမူထားတာပေါ့နော်တစ်ဖက် infinity ကိုပေါ့မျက်နှာမူထားတယ်ဟိုဘက် brain box ဘက်ဒီဘက်ပဲပေါ့နော်အဲ့ဘက်ကအပြင်ဘက်ကလာတဲ့ပုံရိပ်ကိုဖမ်းမယ်ပေါ့ infinity ဘက်ကိုမျက်နှာမူပြီးတော့အဲ့ဒီတစ်ဖက်ချမ်းမှာဟိုဘက်တစ်ဖက်ချမ်းမှာ screen ကိုထားရမယ် lens ရဲ့တစ်ဖက်ချမ်းမှာကြတော့နော် screen ထားမယ်ထားပြီးတော့ဒီကဒီအဲ့ဒီ screen ကိုခြေတော်နောက်ဆုံး adjust လိုက်လောက်အောင်ပေါ့ဟိုက်လောက်ပြီးတော့ screen ပေါ်မှာပြတ်သားတဲ့ပုံရိပ်ရရတီးပေါ့လိုက်ပြီးတော့ adjust လိုက်လို့ or screen ပေါ်မှာပြတ်သားတဲ့ပုံရိပ်ရပြီဆိုလို့ရှိရင်ဒါဒီ approximate focal length ပဲအဲ့ဒီ lens ရဲ့ approximate focal length ပေါ့နော်အဲ့လိုမျိုးပဲကျွန်တော်သုံးချိန်ကြာမယ်ပေါ့ဒါပေမဲ့ကျွန်တော် lens ရဲ့အကွာအဝေးကိုထပ်ပြီးတော့နေရာလေးထပ်ရွှေ့တယ်ထပ်ရွှေ့ပြီးတော့တစ်ဖက်က screen ရဲ့အကွာအဝေးကိုလည်းနေရာလေးလိုက်ရွှေ့ပါဦးအဲ့ဒီမှာပေါ့နော်တစ်ဖက်ချမ်းတွေဒါကျွန်တော်အပြင်ဘက်ဟိုဘယ်မှာဝတ်ဒီပါဆိုရပါဘူးအဘက်ကလာတဲ့ဟာဒီဘက်မှာဆိုရင်ဒီဘက်မှာပြပြင်ရှိရပေါ့ပြပြင်လာတဲ့ဟုတ်ပြင်အလင်းကလင်းနဲ့လာပြီးတော့ဒီမှာ convex line ကိုဖြတ်ပြီးတော့ကျွန်တော်မှတ်တဲ့နေရာမှာသူကစုဆုံပါအောင်အဲစုဆုံနေနေရာဒီ focus ဆိုတော့အရှေ့တုန်းနောက်ဆုံးလောက်ပြီးတော့ပြတ်သားတဲ့ပုံရိပ်လေးရတဲ့ဟာကိုရတဲ့နေရာရွှေ့ပေါ့နော်ရွှေ့လို့ရှင်ဒါပြီးကြတဲ့ပုံရိပ်ရပြီဆိုလို့ရှိရင်အဲ့ဒီပုံရိပ်နဲ့ဒီ lens ရဲ့ center center of lens ပေါ့နော်အဲ့ဒီကြာအကွာဝေးတာ focal focal lens ပေါ့နော်ဒီ lens ရဲ့ focal lens ပေါ့အဲ့တော့ဒီမှာနမူနာပြထားလေးတဲ့ဘာမလို့ဒီမှာဆိုလို့ရှိရင် brain box ဒီမှာကဒီမှာပုံရိပ်တွေရှိတယ်ပေါ့အဲ့ဘက်ကိုမျက်နှာမူထားတယ်ဆိုတော့ဒီခုံပေါ်မှာပဲတင်ထားလိုက်တာပေါ့နော်ဟုတ်တယ်ကဘန်ပေါ်မှာပေါ့ဒီညီဖြစ်နေတော့ရပါတယ်ဒီညီတည်နေတယ်ဒီညီကညီနေဆိုရင်ရတယ်အဲ့တော့5 cm ပေါ့မှာပထမဆုံးသူထားထားရပေါ့ထားပြီးတော့ဒီဘက်မှာ screen လေးဒီဘက်မှာထားထားရပေါ့နော်အဲ့တော့ဒီဘက်ကပုံရိပ်ကိုရှေ့တုန်းနောက်ဆုံးလုပ်ပြီးတော့ပြတ်သားတဲ့ပုံရိပ်အောင်ဖမ်းတော့အဲ့ဒီမှာပြတ်သားတဲ့ပုံရိပ်ရပြီဆိုလို့ရှင်သူရဲ့အကွာဝေးကိုမှတ်ပေါ့နော်ဒီမှာတော့ပေါ်နှောက်အောင်ပါပေါ့
မူလာဘယ်လောက်ရလဲဆိုတော့နော် 19.3 cm ဆိုတော့ဟိုထိတ်ကနေကွာဝင်အထက်ကနေဒီဘက် 5 cm နှုတ်လာရင်သူရဲ့ focal length ဟောလာမှာပေါ့နော် 14.3 ရအောင် 14.3 cm အဲ့လိုမျိုးပဲနောက်ထပ်ထပ်ပြီးတော့အကွာဝေးလေးချိန်သွားပေါ့နော်ဥမာ lens ကိုဥမာ 10 cm ရွှေ့ရပေါ့အဲ့လိုပုံစံမျိုးပေါ့နော်နော်ဟုတ်တယ်10 cm မှာထားတဲ့အချိန်မှာအဲနော်ပွင့်တဲ့နေရာမှာပြတ်သားတဲ့ပုံရိပ်ဖြစ်ပေါ်လဲဒါဆိုလို့ရှင်နှုတ်လိုက်ပေါ့နော် 24.5 cm နေလို့10အဲ့တော့ 14.2 cm ပေါ့အဲ့လိုမျိုးပဲနောက်ထပ်နေရာချိန်ပြဒီမှာ4 cm ရှာပြတ်ထားတာပေါ့နော်ဒါ approximate focal length ကိုကြားတာပေါ့ဒီမှာသူ3ညင်ရှာပြတ်နော်အဲ့တော့ဒီမှာတော့လက်တွေ့မှာနော်ရှာထားခဲ့တဲ့ဟာက approximate focal length ဒီ conversion lens ရေပေါ့နော် approximate focal length ဒီမှာတော့ 10 cm ရယ် 10.1 ရယ် 10 cm ဒီရင်ရှာလောက်ရရပေါ့တော့သူတို့ average value ပေါ့နော် mean value ပြန်ရှာလိုက်တော့အောင်ပါမတုံးတဲ့စာရေးပေါ့ဒီမှာ average က 10 cm ရရပေါ့ဒီ approximate focal length တမ်းမလို့ရရပေါ့နော်ရလို့ရှိရင်ကျွန်တော်ဆက်ပြီးလုပ်ရမယ့်အားတွေကဘာတွေလဲဆိုတော့ဒီ lens ရဲ့ approximate focal length ကိုသုံးပြီးတော့ကျွန်တော်က lens ရဲ့တစ်ဖက်တစ်ချက်စီမှာအမှတ်တွေမှတ်မယ်ပေါ့ F နော်ဒီ focus နေရာလေးပေါ့ focus နေရာ F နေရာလေးပေါ့အဲ့ဒါတွေကိုဒီအမှတ်သားလိုက်မှတ်မယ်ပေါ့ optical branch ပေါ့မှာအကွာဝေးလိုက်မှတ်မှတ်ပြီးလို့ရှိရင်ဒါအကြံဉာဏ်အကွာဝေးအဲ့ဒါထွက်လာပြီပေါ့အဲ့ဒါရပြီဆိုလို့ရှိရင်ညပထမဆုံးဒီ upright pin ကိုပေါ့နော် object အနေနဲ့ထားမဲ့ pin ကို12ရဲ့အလုံးမှာထားလိုက်တယ်တစ်ဖက်ချမ်းမှာပေါ့နော်12ရဲ့အလုံးမှာထားပြီးတော့ဟိုဘက်တစ်ဖက်ချမ်းမှာကျတော့ကျွန်တော်12အလုံးမှာထားရင်ပုံရိပ်ကဘယ်မှာပုံလဲဆိုတော့12နဲ့ F ချမ်းမှာပုံမှာဆိုတော့ကျွန်တော်အဲ့အမှတ်သားမှတ်ထားတဲ့12နဲ့ F ချအကွာဝေးထဲမှာထားလိုက်မယ်ပေါ့ညအကြမ်းမြင့်မှတ်ထားတဲ့အတွက်ကြောင့်မလို့ live share ရင်ကျွန်တော်ကအဲ့အကြမ်းမြင့်မှတ်ထားတဲ့ဒီ12နဲ့ F ချအကွာဝေးထဲမှာ live stream ပြီးရှာရုံပဲပေါ့နော်လို့ရှာရမှာပေါ့အဲ့ draft နဲ့ app ချာမှာထားတဲ့ pin ကကျတော့ search pin ပေါ့ search pin ကို search pin ထားတာပေါ့အဲ့တော့ဒီအဲ့ဒီ search pin ကိုပေါ့ကျွန်တော်ရှေ့တုန်းနောက်ဆုံးလုပ်ပြီးတော့အဲ့ပြတဲ့ဟိုပေါ့သူကတော့ကျွန်တော်ဘယ်လိုလဲဆိုတော့နောက်မှာတော့ video မှာလည်းတွေ့ရမှာပါ lens မှာကျွန်တော်ကကြည့်လိုက်တဲ့အချိန်မှာ pin တစ်ခုကတထဲထဲကြာနေရပေါ့နော် pin ရဲ့ထိပ်လေးတထဲကြာပြီးတော့ဆောင်းကျင်လေကျွန်တော်ဘယ်ညာဆောင်းကျင်လေသူကတထဲထဲကြာပြီးတော့ရွေးရင်တော့တထဲထဲကြာပြီးတော့ live ရွေးရပါဘောနော် parallels မရှိဘူးပေါ့အဲ့ဒီအခြေအနေတရအောင်ကျွန်တော်ကခြေတော်နောက်ဆုံးလေး live stream ချိန်ရမှာပေါ့အဲ့လိုအခြေအနေဖြစ်သွားပြီဆိုလို့ရှိရင်တော့ကျွန်တော်သူရဲ့ position ကိုမှတ်မှာပေါ့နော် lens ရဲ့ position ကဘယ်လောက်မှာထားတာလဲဒီ pin နှစ်ခွဲ position ကဘယ်လောက်မှာလဲအဲ့ဒါတွေမှတ်ပြီးတော့မှကျွန်တော်ဒီ wide ပြန်ရှာတာပေါ့ object distance နဲ့ image distance နဲ့နော် unit view ကိုပြန်ရှာတယ်ရှာပြီးတော့မှ unit view နဲ့ပြပြီဆိုလို့ရှိရင်ကျွန်တော် focal length ကိုပြန်တွက်လို့ရတယ်အဲ့လိုမျိုးပဲကျွန်တော်နောက်ထပ်အခြေအနေတွေထပ်လုပ်မှာပေါ့ lens ရဲ့ power ကိုထပ်ရွှေ့လိုက်တယ်ထပ်ရွှေ့ပြီးတော့ကျွန်တော်အဲ့ဒီဟို F2F နေရာတွေလိုက်ပြီးတော့ပြန်ပြောင်းတာပေါ့နော်နောက်တစ်ခါဒီဘာလုပ်လဲဆိုတော့ကျွန်တော်ကဥပမာ lens ကိုမရွှေ့သေးဘူးဒီဟာရဆိုရင်ဘာလုပ်မလဲဆိုတော့ F2F ရဲ့အလွန်မှာနေရာထပ်ရွှေ့မယ်ပေါ့နေရာထပ်ရွှေ့ပြီးတော့တစ်ဖက်ကဒီ F နဲ့ F2F ကြားမှာအထက်ထက်ရှာတဲ့နေရာလေးမှာဒီပုံရိပ်ကပြတ်သားရဲ့ပုံရိပ်ရမလဲပေါ့ရပြီဆိုလို့ရှိရင်သူ့ရဲ့အကွာအဝေးတွေကိုမှတ်ထားပါပေါ့နော်မှတ်ပြီးတော့အဲ့ဒီကနေ UVPD ရမယ်အဲ့ဒီကနေ focal length ကိုတွက်လို့ရမယ်နောက်တစ်ခါကျတော့ကျွန်တော်တို့ဒီ image object ရဲ့ object pin ကိုဘယ်မှာပြောင်းထားလိုက်မလဲဆိုတော့ F နဲ့ F ကြားမှာထားလိုက်မယ်ထားလိုက်မယ်ဆိုလို့ရှိရင်တစ်ဖက်မှာကျွန်တော်ဟိုဘက်မှာပတ်ပုံမှာပေါ့ F ရဲ့အလုံးမှာပတ်ပုံမှာပေါ့နော်အဲ့ဒါဆိုလို့ရှိရင်တစ်ဖက်က search ပြန်လို့12လောက်မှာထားပြီးတော့ live ရှာပေါ့နော်လိုက်ရှာပြီးတော့ပြတာအဲခုနပြောခဲ့လို့ပဲပြန်ကွက်တဲ့တစ်ထည်ကြာပြီးတော့ဒီ parallels နော်မရှိဘူးဆိုလို့ရှိရင်ဒါအဲ့ဒီအကွာဝေးမှတ်လို့ရပြီပေါ့နော်အဲ့ဒီကနေ UV တန်ဖိုးတွေရမယ်
ပိုကလန့်တွေပြန်ချမယ်နောက်တစ်ခါ12နဲ့ F ကြားမှာ object ပြန်ထားပြီဆိုလို့ကျွန်တော်တို့ကျင်ဒီ F နဲ့ lens ရဲ့ကြားထဲမှာပေါ့နော် center of lens နဲ့ဒီ focus နဲ့ကြားထဲမှာ fetch ထားရတယ်ထူထားတဲ့အချိန်မှာအားဆိုလို့ရှိရင်ကျွန်တော်ဘာမှပုံမလဲဆိုတော့အဲဒီဝိထုထားတဲ့ဘက်ချမ်းမှာပဲ 2F အလုံးမှာတော့ပုံမယ်ပေါ့နော်အဲ့ဘက်မှာလိုက်ပြီးတော့အဲ့ဘက်မှာဒီ search ပြန်ကိုထားပြီးတော့ကျွန်တော်ကတစ်ဆက်တည်းကြားတဲ့အခြေအနေကိုကြောင်းလိုက်ပြီးတော့ရှာမှာပေါ့နော်အဲ perless မရှိဘဲနဲ့တစ်ဆက်တည်းကြားပြီးဆိုလို့ရှိရင်တော့ကျွန်တော်အဲ့အကွာဝေးတွေမှတ်လို့ရပြီနော် Udemy တွေ Vidmo တွေကိုအဲ့ဒီကနေပြန်ရှာပြီးတော့ Google Lens ကိုကျွန်တော်ပြန်တွက်လို့ရပြီပေါ့အဲ့ဒါဆိုလို့ရှိရင်ရှာထားတဲ့မြန်မာဒီ Google Lens ကိုရေတွက်တွေပေါ့နော်အဲ့ဒါတွေကို average ပြန်ချလို့ရတာပေါ့နော်သူရဲ့ရေတွက်နဲ့စားလိုက်မယ်ပေါ့နော်အဲ့ဒီ target ရဲ့အချိန်နဲ့ပေါင်းအချိန်ကိုပေါင်းပြီးတော့ရေတွက်နဲ့ပြန်စားလိုက်ပေါ့ဒါဆိုလို့ရှိရင်သူရဲ့ average တန်ကိုထွက်လာမှာပေါ့နောက်တစ်ဆက်ပဲကြာရဲဆိုတာဒီမှာဒီလိုမျိုးပေါ့ကျွန်တော်ဒီမှာ object ပြန်ထားထားတယ် lens ရဲ့တစ်ဖက်ချမ်းမှာကျွန်တော် shadow နောက်ဆုတ်လုပ်ပြီးတော့ဒီ image တွေကိုဒီ lens ထဲမှာပေါ့နော်ကျွန်တော်ဘယ်လိုများမလဲဒီလိုတစ်ဆက်တည်းကြာနေ take လေးတွေကတစ်ဆက်တည်းအပေါ်အောက်ပေါ့တစ်ဆက်တည်းကြာနေတယ်ဘယ်ညာလိုက်ပြီးတော့စောင်းကြည့်ရင်လေ lens ထဲမှာနေရာတော့ရွေ့သွားဒါပေမဲ့တစ်ထက်သေးကြာပြီးတော့ပဲ light ရွေ့တဲ့အခြေအနေဖြစ်ရမှာစောင်းကြည့်လိုက်လို့ဒီထိနေတဲ့နော်ဒီထိနေတဲ့ဒီထိနေကူကဟသွားရဲဆိုလို့ရှိရင်ဒါမဖြစ်ဘူး your parallax ရှိပြီအဲဆိုရင်ရှင်းတူနောက်ဆုံးကြည့်မယ်ရှင်းတူကြည့်မယ်အဲ့လိုမျိုးလုပ်ပြီးတော့ထပ်ပြီးတော့ရှားမှာပေါ့နော်အခုလိုမျိုးပေါ့ဒီပုံလေးမှမြင်ရတော့ပုံနဲ့အောင်းနဲ့တစ်ထက်သေးကြာတဲ့ lens ထဲမှာနော်ဒီဘက်ရွှေ့ကြည့်ရင်လေไลฟ์တထဲကြာပြီးไลฟ์ယူတာပေါ့เนาะဒါဆိုလို့ရှင်အဲ့လိုအခြေအနေကြီးထိပြောင်းတော့အောင်ပါပေါ့အဲ့ဒီမှာကြည့်လိုက်မယ်ဆိုလို့ရှင်ကျွန်တော်တို့ပထမဆုံးအဲ50 cm Huawei မှာ lens ကိုထားထားတယ်ထားပြီးတော့ object pin ကကြာတော့ဒီ 115 cm Huawei မှာထားထားတယ်ထားချိန်မှာကျွန်တော် search pin နဲ့ shadow နောက်ဆုတ်လုပ်ပြီးလိုက်ရှာတယ်ပေါ့เนาะအဲ့ dual လောက်မှာဒီဘက်မှာထားထားတယ်အဲ့ဒီဘက်က F နဲ့ dual ကြာအမှတ်သားလုပ်ထားတဲ့ခင်မှာပဲကျွန်တော် shadow နောက်ဆုတ်လိုက်ရှာအောင်ပေါ့လိုက်ရှာတော့38 cm Huawei ရောက်တဲ့အခါမှာအခုလိုမျိုး perless မရှိဘဲတထဲတဲကြာသွားတယ်။ဒါဆိုလို့ရှိရင်ကျွန်တော်တို့ကသူ့ရဲ့အကွာဝေးတွေကိုကျွန်တော်မှတ်ထားပြီပေါ့နော်။ object ပြင်ထားတာက15 lens က50 cm search ပြင်က38အဲဆိုရင် UV ပြင်ချလို့ရပြီ။ UV လိုချင်တော့ကျွန်တော်တို့ဒီ15 cm တွေကဒီဘက်က50 cm နောက်လိုက်ဒီဘက်လိုက်နော် object distance ထွက်လာလို့ UV ပေါ့တော့ဒီမှာ65ရတယ်။နောက်တစ်ခါ V object ဟောပေါ့ image distance လို့ကျွန်တော်ဒီ50 cm တွေကနေပြီးတော့38ကိုနှုတ်လိုက်မယ်ဆိုရင်ဒီဘက်ကနော် image distance တွေထွက်လာတာပေါ့အဲ့တော့ trail ပြရတာပေါ့ဒါဆိုလို့ရှိရင်ဂျူလဲပြည်တယ် V လဲပြည်တယ်ဆိုလို့ရှိရင်နော်ဂျူလဲပြည်တယ် V လဲ V လဲပြည်တယ်ဆိုရင်ကျွန်တော်ရှေ့ရ equation ကြီး1 - f equal to 1 - u + 1 - v ပေါ့အဲ့ဒါကိုလိုချင်တာကျွန်တော် focal lines လိုချင်တာဖြစ်တဲ့အတွက်ပိုင်းကြီးတွေညှိပြီးတော့ equation တွေကိုနော်ဟောပေါ့တော်မြန်နေကြရတာပေါ့အဲ့တော့ fp uv by u + v ဆိုပြီးကြရတာပေါ့အဲ့တော့ u တန်ပိုးတွေ v တန်ပိုးတွေစသွင်းလိုက်ရင်ဒီ focal length တန်ပိုးလေးထွက်လာတာပေါ့နော်ဒီမှာ 10.12 cm ရတယ်နော်အဲ့တော့ဒါကနောက်တစ်ခါ beyond 2f မှာပဲနော်ဒီမှာနှစ်ကြိမ်ထားတာပဲပထမတစ်ကြိမ် 15 cm ကွာဝေးမှာထားတယ်ဒုတိယကြိမ် 13 ကိုပြောင်းထားလိုက်တယ် lens ရဲ့အကွာဝေးကတော့မပြောင်းနော် 50 မှာပဲထားတယ်အဲ့ဒီအချိန်မှာဒီ search pin က37 cm ကွာဝေးလို့ထားတဲ့အချိန်မှာသူဒီပေါ်နေအောင်လည်းပေါ့နော် pin တစ်ခုကတန်းနဲ့ဖြစ်ပြီးတော့တကယ်လည်းကြာပြီးတော့ parallax မရှိဘူးပေါ့ဒါဆိုလို့ရှိရင် u-turn mode ကိုပြင်ချလို့ရပြီ13တွေက50ကိုနောက်တော့63 cm ပေါ့နော် u-turn mode ကိုရှာတော့ဒီဟိုရဲ့နောက်မှာ50တဲ့37နောက်တော့အော်နော် 13 ပေါ့ဒါဆိုလို့ရှိရင် UAP ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့စာသွင်းလိုက်မယ်ဆိုလို့ရှိရင်ဒီ focal lens တံပိုးလေးထွက်လာတာပေါ့နော် 10.78 cm ရတယ်ပေါ့အဲ့လိုမျိုးပဲနောက်တစ်ချိန်ကျတော့ F နဲ့ 2F ကြားထဲမှာ object ပြန်ထားတယ်ထားတော့အော်ဒီမှာပေါ့သူထားတဲ့ Huawei ဒါပြောထားတာပေါ့နော် object ပြန်ပြီး 69 cm မှာထားတယ် lens ဒီ 50 မှာပဲထားတယ်အဲ့ချိန်မှာ search ပြန်ကိုဒီလိုနောက်ဆုံးရှာတော့ကျွန်တော် 28 cm မှာရတယ်ပေါ့နော်အဲ့တော့နှုတ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာ U19 ရရယ် B22 cm ရရယ်အဲ့ဒါစာသွင်းလိုက်ရင် focal length တံပိုးထွက်လာမယ်ပေါ့နော် 10.19 cm နောက်တစ်ခါကျွန်တော်
center of lens နဲ့ဒီ focus နဲ့ကြားမှာထားတယ်ပေါ့ထားတဲ့အခါမှာ25 cm ပေါ့ထားတဲ့အခါမှာ lens က20 cm မှာထားထားတယ်အဲ့ဒီအချိန်မှာတစ်ဖက်မှာဘယ်ဘလောက်မှာပေါ်လဲဆိုတော့ဒီ object ပင်ရဲ့တစ်ဖက်နော်အနောက်ဖက်ကဒီဘက်မှာပြန်ပေါ်တာပေါ့တစ်ဖက် channel မှာပဲပေါ်30.5 cm ပေါ်ပြီးမှာပေါ်တယ်နော်ပေါ်တော့ object ပင်ကတော့ဒီ object distance ကိုကြည့်ရတော့ပေါ်ရတာ5ရတာပေါ့နော် image distance ကြတော့ကျွန်တော်ဒီမှာနှုတ်လိုက်30.5ရဲ့20ကိုနှုတ်တော့10.5ပေါ့ဒီမှာဒီထားမှာကျွန်တော်ဒီ virtual image ပေါ့နော် virtual image ပြတဲ့ကြောင့်မလို့သူရဲ့ဒီ PTM ဘိုးဒီကျွန်တော်ဒီမှာ minus ပါတယ်ညော minus 10.5ရတာပေါ့အဲ့တော့သူ့အစားသွင်းလိုက်မယ်ဆိုလို့ရှိရင်သူလည်းဒီ focal length တမူလေးထွက်လာတာပေါ့နော် 9.55 cm အဲ့တော့ဒီမှာရှာခဲ့တာကျွန်တော်၄ချိန်ပေါ့၄ချိန်ရှာခဲ့တော့အဲ့၄၄ခုကိုပေါင်းပြီးတော့၄ခုပေါင်းပြီးတော့၄နဲ့စာရိုက်တာပေါ့ဒါဆိုရင်သူတစ်ချိန် average တမူထွက်လာတာပေါ့နော် mean value ထွက်လာတယ်အဲ့တော့10.16 cm ရတယ်ပေါ့ဒါဆိုလို့ရှိရင်ဒီဟုတ်ပါပေါ့နော် conjugate foci method ကိုသုံးပြီးတော့ဒီ focal length ကိုရှာတာပေါ့နော်ဒါရဒီမှာရပြီပေါ့10.16 cm ပေါ့ဒါဆိုလို့ရှိရင်ကျွန်တော်နောက်ထပ်နောက် method ကိုသုံးပြီးတော့ကျွန်တော်အဲ focal length ကိုပဲ converse lens ရဲ့ focal length ကိုပဲထပ်ရှာလို့ပေါ့ဒါ plane mirror method လည်းခေါ်တယ် single beam method လို့လည်းခေါ်ရပေါ့နော်ဒီမှာပါမယ့်ဟာရကြတော့ optical branch ပါမယ်ဒီ upright pin ကတစ်ခုပဲပါတော့မှာပေါ့နော်တစ်ခုပဲသုံးလို့ရပြီပြီးတော့ lens ပါမယ်သူ lens တက်မယ် Stanley ပါမယ်ဆိုရှင်ဒီ plane mirror ပါမယ်ပေါ့ဟောဒီမှာကျွန်တော်ဒီ object လေးရှိမယ်ပေါ့ဒါဒီမှာတော့ခဲရန်လေးပြထားအောင်ဟောအဲ့ဒီကဒီ focus မှာအဲ့ဒီ object ကိုထားထားရဆိုလို့ရှင်အဲ့ဒီကလာတဲ့ linear ဒီ converse line ကိုဖြတ်ပြီးတဲ့အခါမှာသူဒီ parallel rays တွေနဲ့ပြန်ထွက်သွားတယ်focus မှာ time infinity ကိုထွက်သွားတယ် or parallel rays တွေနဲ့ပြန်ထွက်သွားတယ် or ဒီမှာ parallel pulses အပြန်ပြောထားပါတော့ now မှာ carry ပြီးထားတော့ carry ပုံကြီးတဲ့ parallel rays တွေနဲ့ဒီဘက်ဟိုဘက်ကိုနော် lens ရဲ့တစ်ဖက်ခြံကိုထွက်သွားမှာပေါ့ထွက်သွားတော့အဲ့ဒီထွက်သွားတဲ့တစ်ဖက်ခြံမှာကျွန်တော် mirror ထားထားမှာထားလို့ရှိရင်အဲ့ဒီကတစ်ဖက်ကလာတဲ့ဒီ rays တွေက mirror ကို mirror ပေါ်မှာပုံကြီးလာပုံမှာပေါ့အဲ့ဒီ mirror ကပုံကြီးကဒီမှာ reflect အလင်းပြန်ပြီးတော့ဘယ်လိုပြန်အောင်လဲဆိုတော့အလင်းပြန်ပြီးတစ်ဖက်နော် lens ကိုပြန်ဖြတ်သွားတဲ့အခါမှာတစ်ဖက်ကဒီ object ထားတဲ့နေရာမှာပြန်ပြီးတော့တော့ပေါ်ရေပေါ့နော်အဲ့တော့ဒီမှာအခုလိုလေးထောင်ထားလို့ရှိရင်တော့နော်အပေါ်လေးထောင်ထားရင်ဘဝမှာအဲပြန်ပေါ်ရေဟာကြတော့ဒီလို off ဖက်ကိုပေါ့နော်ကျန်လေထောင်ထားတဲ့ပုံစံကလေးနဲ့ပြန်ပေါ်တာပေါ့ပေါ်လာတော့အဲ့ဒီ focus နေရာမှာပဲပြန်ပေါ်တာပေါ့ဒါဆိုလို့ရှိရင်အဲ့ဒီဒီ focus နဲ့ဒီ wide ကြားက center of lens နဲ့ကြားတာ focal ဒီ lens ရဲ့ focal length ပဲပေါ့ပထမဆုံး design နဲ့ကျွန်တော်ကဒီ optical branch ပေါ်မှာပေါ့နော် converse line ကိုသူ stand ပေါ်မှာတင်ထားမယ်ဒါပြောလို့ရှိရင်ဒီ upright pin lens ရဲ့တစ်ဖက်ချမ်းမှာ upright pin ကိုထားထားမယ်ဒါပြတစ်ဖက်ချမ်းမှာကြတော့ဒီဟောထားထားမှာပေါ့ကျွန်တော် plane mirror ထားထားမှာပေါ့နော် plane mirror ဟိုဘက်ချမ်းမှာထားပဲဒီ upright pin ကကြတော့ lens ရဲ့တစ်ဖက်ချမ်းမှာပေါ့ထားပြီးတော့ဒီ lens ရဲ့တစ်ဖက်ချမ်းမှာဒီ upright pin ကိုထားထားထားပြီးတော့ဒီ upright pin ကိုပေါ့ခြေတွန်းနောက်ဆုပ်လိုက်လို့ခန္ဓာ object အနေနဲ့ထားထားတဲ့ pin လေးကိုကျွန်တော်ခြေတွန်းနောက်ဆုပ်လုပ်ပြီးတော့ခြေအနေနဲ့သူကနော်ကျွန်တော်တို့ဆင်တယ် pin တစ်ခုကဒီကျွန်တော် lens ထဲမှာမြင်နေရမယ်ပေါ့နော် pin နှစ်ခုအပေါ်အောက်ထိနေတဲ့ pin လေးပေါ့ lens ထဲမှာအဲ့လိုပြန်နေရမယ်မေရာပြန်လာတဲ့ပုံကြီးနဲ့ဆိုတော့သူကအဲ့လိုပြန်နေရမယ်ဒီနောက်ခါမှာအဲ့တစ်ထပ်တည်းကြာနေရမှာပေါ့ lens နှစ်ခုက sorry lens ထူအောင်ပြတယ် pin နော် object ရဲ့ pin နဲ့ဟိုက image ရဲ့ pin နဲ့ဒီတစ်ထပ်တည်းကြာပြီးတော့အဲရှေ့ရလို့ပဲ parallels မရှိတဲ့အထိပေါ့ကျွန်တော်ကခြေတွန်းနောက်ဆုပ်လုပ်ပြီးရှာအောင်နော် B ဒီဘာကြီးလိုက်ဆောင်းလိုက်မယ်ဆိုရင်လည်း lens ထဲမှာ light ရွေ့တယ်ဒါပေမဲ့တစ်ထပ်တည်းကြာပြီးတော့ပဲ light ရွေ့တယ်ပေါ့
နော်အလို့ချင်နေဒီလိုက်ရှာဒါလို့ရှင်အလို့တစ်ထည်တည်းဖြစ်သွားပြီဆိုလို့ရှင်တော့ဒါသူ့ရဲ့ position ကိုကျွန်တော်မှတ်လို့ရပြီ pin position ကိုဘလောက်ထားထားတယ် landing position ဘလောက်ထားထားတယ်နော်အဲ့ဒါတွေကိုအဲ့ဒီကနေကျွန်တော်ကပြင်ရှာလို့ရအောင် okay line ကို last နဲ့ဒီ pin ရဲ့ကြာအပေါ်ဝင်ထားလိုက်မယ်ဆိုလို့ရှင်ဒါ Google line ချက်အဒီ converse line ရဲ့ Google line ပဲပေါ့နော်ကိုတုံးထားတဲ့ converse line ရဲ့ Google line ကိုတားပြီပေါ့အဲ့လိုမျိုးပဲအထက်နှစ်ကြိမ်ဒီမှာတော့နော်ထပ်လောက်ခိုင်းအတဘွားနေရာထက်ရွှေ့တာပေါ့လမ်းဆိုနေရာထက်ရွှေ့မယ်ထက်ရွှေ့ပြီးတော့ကျွန်တော်ကနေလိုက်ပြီးတော့နောက်တနေရာလိုက်ရှာတာပေါ့ဒီ object pin လေးကိုခြေတော်နောက်ဆုပ်လုပ်ပြီးတော့ခဏလိုပဲ then အပေါ်နဲ့အောင်းနဲ့နော် pin ကကတကယ်တည်းလမ်းဆဲမှာပေါ့နော်မြင်နေရတာတကယ်တည်းကြာပြီးတော့ parallels မရှိရသည့်ရှာပေါ့လို့ရှိရင်အဲ့ဒီ power way တွေကိုမှတ်မှတ်ပြီးလို့ရှိရင်ကျွန်တော်ဒီ pin နဲ့ converse line ရဲ့ရာ power way လေးကိုကျွန်တော်ချလိုက်လို့ဆိုလို့ရှိရင်ဒါသူ့ရဲ့ focal length ကိုရပြီပေါ့ကျွန်တော်ဒီမှာ video လေးကိုဖြည့်ကြည့်လိုက်နော်ဒီမှာ solution ကိုရှင်းပါမယ်သူတို့ရဲ့ဟို aggregates တွေကတော့ရူဟာလည်းကောင်းတယ်ဒီမှာအောက်က stem ပေါ်မှာဆိုတခါတည်းဝါးပြီးပါပြီအောက်က bench ပေါ်မှာပေါ့နော်သူကအကွာဝေးဘလောက်ဘလောက်ဘလောက်စင်တီမီတာလေးဆိုတခါတည်းရှိပြီးပါပေါ့နော်ပြီးတော့ဒီ pin လေးတွေ search pin ဒါ search pin ပေါ့နော် search pin တကူသုံးတာဟိုကမှမြင်ရလေးထားတာဒါတည်းဟဲ့မကြောက်ကျွန်တော်ဘေးရွှေ့ကြည့်လိုက်လို့ရှိရင်ဒီမှာနော်ထဲလဲလဲမကြောက်ဘူးဘေးဆောင်းလိုက်လို့ရှိရင်ဖသွားရပေါ့ထဲလဲမကြောက်ဘူးဒါဆိုလို့ရှိရင်မရဘူးကျွန်တော်ရှီတော့နောက်ဆုံးလို့အောင်ဒါကတော့ပင်ရဲ့အမြင်ကလည်းပင်ရဲ့အနေမြင်လည်းသူကချိန်လို့ရတယ်ဘောနော်ဒီထဲမှာအပင်ကမြင်နေရင်လည်းနည်းနည်းလေးမျိုးလေးဖြစ်နေမှာပေါ့တော့ပင်ကိုပင်ကတကယ်တော့ဒီ principle exists နဲ့တန်းနေရင်အကောင်းဆုံးပဲပေါ့နော်ဒါဆိုရင် principle exists နဲ့တန်းနေမယ်ဆိုလို့ရှိရင်အကောင်းဆုံးပဲအဲ့လောက်သာဒါဆိုလို့ရှိရင်နည်းနည်းလေးတော့နိုင်သွားပြီဒါပေမဲ့ရတော့ရနော်ဟာသွားတယ်တူတယ်ဒီဘက်ရွှေ့လိုက်မယ်ဆိုလို့ရှိရင်ပင်ကွက်တဲ့တည်းမကြောက်ဟာနေဒါဆိုလို့ရှိရင်နေရာဒီကျွန်တော်တို့မှာသူက dance bag ကိုထပ်တိုးလိုက်တယ်ထပ်တိုးပြီးတော့ဒါဆိုလို့ရှိရင်တော့တော်လေးတော့နှီးရလာပြီနောက်သူပြန်နေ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 တော့ပြန်ကွာထိတ်လျက်သွားပြီးမထီဘူးဖြစ်နေ search ပြန်ထိဘူးနည်းနည်းလေးထပ်တိုးပေါ်မြင့်လိုက်တော့ရနောက်ဒါဆိုလို့ရှိရင်တော့တစ်ထည်ကြပြီးတော့ light တော့ယူနည်းနည်းလေးတော့ယူပြီးတစ်ထည်ကြပြီးတော့ဒါ light ယူရလို့ယူလို့ရရပါတော့ဒါဆိုလို့ရှင်သူ့ရဲ့အကွာဝေးမှတ်လိုက်တော့ပါဘူး။အကွာဝေးမှတ်လိုက်ပြီဆိုလို့ရှင်ကျွန်တော်ဒီပင်နဲ့ဒီလမ်းစရဲ့အကွာဝေးကိုနော်တိုင်းလိုက်မယ်ဆိုလို့ရှင်သူ့ရဲ့အကွာဝေးထွက်လာတာပေါ့။ဒါဆိုလို့ရှင်အဲ့ဒါဒီသူ့ရဲ့ဒီလမ်းစရဲ့ကိုတုံးထားတဲ့လမ်းစရဲ့ပိုကယ်လိုက်တယ်။ပိုကယ်လိုက်တယ်ပေါ့နော်။ဒီပုံမှန်ကျွန်တော်တို့ lens ကိုနော်ထိတ်ကနေပြီး 60 cm ပေါ်မှာထားထားတယ်။ lens ရဲ့တစ်ဖက်မှာမဲတာထားထားတယ်။နောက်တစ်ခါဒီ object pin နဲ့ပေါ့ကျွန်တော်ရှီတုံးနောက်ဆုပ်နော်ခုနကပုံမှာလိုပဲရှီတုံးနောက်ဆုပ်ပိုက်ရှာတာပေါ့။ရှီတုံးနောက်ဆုပ်ရှာတော့ကျွန်တော်ဗမာပြန်နေတော့ဖြစ်လေဆိုနော်ဒီပုံလေးအတိုင်းပေါ့အပေါ်နဲ့အောင်းနဲ့ pin ကကူကတစ်ထည်တည်းကြာပြီးတော့ပေါင်းကြည့်လိုက်ရင်လည်းခုနကဗီဒီယိုရရလို့ပေါ့နော်။ပညာဆောင်ကျင်လေတထက်သေးကြာနေဆိုလို့ရှိရင်ဒါ parallels မရှိဘူး။အဲ့တော့ဒီအကွာဝေးမှာရလဲဆိုကျွန်တော် 50 cm အကွာဝေးမှာဒီ object ပြန်ထားတဲ့အချိန်မှာအဲ့လိုမျိုးနော်အပေါ်ကပြန်ကွာပြန်ကွာတဲ့နဲ့ကြာလို့ parallels မရှိဘူး။အဲ့ဒါဆိုလို့ရှိရင်သူ့ရဲ့အကွာဝေးကိုကျွန်တော်မှတ်ထားလိုက်အောင်ပေါ့။ lens ရဲ့အကွာဝေးဘယ်လောက်ထားလဲ60 object pin ကဘယ်လောက်ထားလဲဆို 50 cm အကွာဝေး။ဒါဆိုလို့ရှိရင် 50 sorry 60 cm ရဲ့50ကိုနှောင့်လိုက်မယ်ဆိုလို့ရှိရင်ဒီ lens နဲ့ပြင်တဲ့ကြာအကွာဝေးတွေထွက်လာပါဘူးနော် object ပြင်တဲ့ကြာအကွာဝေးဒီမှာ10ညရယ်ပေါ့နော်10 cm ပေါ့ဒါသူ့ရဲ့ focal line ပေါ့ဟောရောဒီမှာ3ချိန်ကြာရယ်ပေါ့ပထမ3ချိန်60 cm မှာ lens ကိုထားတယ် object ဒီ50 cm ထားတဲ့အချိန်မှာတစ်ထည်တည်းကြာရယ်ပေါ့နော်ပြင်တဲ့ကွာထည်တည်းကြာပြီးတော့ parallels မရှိဘူးအဲ့ဒီမှာ10 cm ကြာရယ်နောက်တစ်ခါ50 cm ပြောင်းထားတဲ့အချိန်မှာ
object pin ကိုပေါ့နော် object pin ဒီ search pin တွေကို40 cm ဟောဝေးကိုရွှေ့ထားတဲ့အချိန်မှာတော့ pin ကွက်တယ်ကြာပြီး parallel မရှိဘူးပေါ့အဲ့တော့နှုတ်လိုက်တယ်နှုတ်လိုက်တော့ 10 cm ရတယ်အောက်ကတစ်ခုလည်းလိုပဲ 40 cm ဟောဝေးကို lens ကိုကြောင်းထားလိုက်တယ်ကြောင်းထားတဲ့အချိန်မှာဒီ object pin ဒီ 30 cm ဟောဝေးကိုနော်အဲ့လောက်မှာတွားပြီးတော့ဒီ pin ကွက်တယ်ကြာပြီး parallel မရှိရအောင်တွေ့ရတယ်ပေါ့အဲ့တော့40ရဲ့တာပြီးနှုတ်လိုက်တော့10ပေါ့အဲ့လိုရှိရင်3ချိန်ရတယ်ရတဲ့ဟိုမျိုး average tension ပေါ့ဒီမှာတော့3ခုစလုံးကတူနေတော့3ပေါင်းပြီး3နဲ့စားတယ်ဒီ tempo ပဲပြန်ထွက်တယ်ပေါ့တော့10 cm ရတယ်ပေါ့သူရဲ့ main value ပေါ့နော် main focal length ရတယ်ပေါ့ဒါကတော့ဒီ play mirror method ကိုသုံးလိုက်တာပေါ့နော် single pin method လို့လည်းခေါ်တယ်ဒါကိုသုံးပြီးရှာလိုက်တာပေါ့အဲ့ဒီ experiment မှာ3ပြရမယ့်ချက်လေးတွေကဘာလဲဆိုတော့ lens ရဲ့မျက်နှာပြင်ကနော်ကိုပန်းချင်းပြီးတော့ကြည်လင်နေဖို့လိုရပေါ့နော်ဖုံနေပါကြီးကန့်နေရမျိုးကြီးမဖြစ်ရဘူးပေါ့နော်အရင်ဆုံးဒီ experiment မလုပ်ခင်အဲ lens ရဲ့မျက်နှာပြင်ပိုင်းကိုနည်းပန်းချင်းဖို့လိုရပေါ့နော်ဟောလာဒီ object pin နဲ့ search pin နဲ့ lens တွေကဒီ exit တစ်ခုရဲ့ပုံမှာပေါ့ဒီ upright ဖြစ်နေရမယ်ထောင်နေရမယ်ပေါ့သူကအော်ကျွန်တော် optical bench ကိုပါတော့တုံးလဲဆိုတော့ optical bench အဲ့ဒီလည်းလည်းပြတစ်ခုလေးပေါ့မှာပဲเนาะဒီ object pin ရော search pin ရော lens တွေရောသူအထောင်နေသားလေးထားထားရယ်ပေါ့เนาะအဲ့တော့ same areas မှာပဲထားထားတာပေါ့အဲ့တော့ optical bench တုံးလိုက်တာကတော့ပိုကောင်းတာပေါ့เนาะအဲ့လိုမဟုတ်ဘဲဟိုလည်းပြညီတဲ့ plane စားပြပေါ်မှာထုတ်လေရပါတယ်နောက်တစ်ခါဒီ object ရဲ့ပုံရိပ်နဲ့ဒီ search pin နဲ့ပေါ့နော် image pin နဲ့ပြောနေတာ image pin နဲ့ဒီ object ရဲ့ pin နဲ့ဒီသွားပြီးတော့နော်တံတန်းနဲ့ကြာနေရမယ်နော်အပေါ်နဲ့အောက်နဲ့ဒီ take လေးတွေပြီးထိနေရမယ်နော် parallels မရှိအောင်နော်ပညာစောင်းကြည့်ရင်လည်းနေရာတော့ light ရွေသွားတယ်တထဲလေးကြာလို့ပဲ light ရွေရယ်ပေါ့နော်အဲ့လိုမျိုးဖြစ်ရမယ်နောက်တစ်ခါဒီ time dial ရဲ့ time dial ကြီးဒီ calculation တွေ process တွေလုပ်တဲ့အခါမှာဟိုတိကျပြီးတော့မှန်ကန်ရမယ်ပေါ့ပြည်ကြမှန်ကန်တယ်လောက်အောင်ပဲပေါ့နော်ညတိုင်းတာတဲ့အခါမှာလည်း parallel error ကိုအဓိကရှောင်ချအောင်ပါပေါ့နော်ရှိတဲ့တရားနေဟိုဖတ်မဲ့အမှတ်ရရှိတဲ့တရားနေပြီးတော့ဖတ်ရမယ်ပေါ့နော်ဘယ်ကနေစောင့်ဖတ်တာညာနေစောင့်ဖတ်တာမျိုးလုပ်အောင်ပေါ့ဆိုတော့ sign conversion တွေကိုမှန်ကန်အသုံးပြုရမယ်ပေါ့နော်ရှေ့ကဟိုရှာခဲ့တဲ့တစ်ခုမှာပေါ့ကျွန်တော် beta value minus ရတဲ့ဟာပေါ့အဲ့ဒါမျိုးတွေပေါ့ဆိုင်ကွန်ဗာရှင်းတွေကိုတော့ဥမာကသုံးဖို့လိုတယ်ပေါ့။နော်ဒါကတော့ဒါဆိုလို့ရှိရင်တို့ဒါရှာခဲ့တဲ့ဟာတွေပေါ့။နော်ပထမအနေနဲ့သုံးပြီးရှာတာပြီ။အော်ဒါ approximate ရှာထားတာပေါ့နော် approximate ရှာလိုက်တဲ့ဟာပြီ။ဘလောက်ရလဲ10 cm ရတယ်။အဲ့တော့ဒီ method နှစ်ခုနဲ့သုံးပြီးရှာတဲ့ဟာပေါ့နော်။ conjugate foresign method နဲ့ရှာတဲ့ဟာဒီ 1.1 cm ရတယ်။play mirror method နဲ့ရှာရတဲ့ဟာဒီ focal length 10 cm ရရပေါ့။ဒါဆိုလို့ရှင်အကြီးဆုံးတာ2ရယ်ပေါ့။နော် 2 ရယ်လို့ပြောလို့ရတယ်။ဒါဆိုလို့ရှင်တော့ဒီနေ့ experiment ကတော့ပြီးပြီပေါ့နော်။